မိုင်းတက်ပရိသတ်ကြအောင်လို့မေးမိလားပါဒါကတော့ Samsung ရဲ့ဒီနှစ်ခေါက်ဖုန်းအသစ် Z4C45 ပါဒီဖုန်းကဘာတွေထူးခြားလာလဲဘာညာတာကောကျွန်တော်တို့ unpack ပြပြချင်းအခု hands on video လေးတင်ပေးလိုက်တာဖြစ်ပါတယ်တက်လက်စားတဲ့သူ့ရဲ့ရှေ့မျိုးဆက် Z44 နဲ့တခါတယ်ရှင်ပြီးတော့ပြောပြတော့မှာဖြစ်ပါတယ်စသုံးကြရနဲ့အတိအသာဆုံးပြောင်းလဲကြကြတော့ဒီခောက်ထားတဲ့ချိန်မှာဟာနေတဲ့ Samsung ထုံးစံ hinge မဟုတ်တော့တာရယ်။နောက်ဝိတ်နည်းနည်းလေးပေါ့သွားတာရယ်ပေါ့နော်။ပြီးတော့ဒီလိုမျိုးပိတ်လိုက်ဖွင့်လိုက်လုပ်တဲ့အချိန်အတန်ထွက်တာလည်းနည်းနည်းပိုတက်သာသွားတယ်။ Z44 ဆိုရင်အဲ့လိုမျိုးပေါ့နော်။အတန်နည်းနည်းတည်တာတယ်။ပြီးတော့ဒီအတွင်းဘက်ဘေးပေါင်ဘယ်ဇယ်လေးတွေဒီ Z45 မှာနည်းနည်းပိုပါလာတယ်။အဲ့ဒါတော့အရင်ရောမတည်တာကိုသေချာကြည့်မှာပေါ့နော်။အလဲ hinge လည်းနည်းနည်းလေးပိုပါသွားတယ်။နည်းနည်းလေးပိုတည်တာရယ်ညော့သွားတယ်။ကျွန်တော်ကြည့်ရတော့တော့ဒီနှစ်ခုကွာခြားချက်ကမိုးနဲ့မြင်လောက်တော့မဟုတ်ဘူးဒါပေမဲ့ overall အနေနဲ့လက်ထက်မှာကင်သွားတာ compact ပိုဖြစ်လာတယ်ဆိုတော့ feeling တော့ရတယ်ဒါကခောက်ထားတဲ့အချိန်မှာဂျားမှာခုနဟနေတဲ့အချက်ကြီးမရှိတော့တာရယ် weight နည်းနည်းလေးပော့သွားတာကြောင့်ပါမယ်ပေါ့နော်ပြီးတော့ camera design အပြောင်းလဲပေါ့နော် Z44 ကတော့ဒီဘေးပေါင်နေနဲ့ camera ကြီးကတအားကြီးထွက်နေလို့မခံစားဘူးဒါပေမဲ့ဒီ2023 model ဒီ Z45 မှာတော့ S23 Ultra မှာလိုပဲဒီ camera bezel ဘေးပေါင် frame လေးတွေပိုထူဝေးလာတယ် camera ပိုပြူးလာတယ်ပေါ့နော်ပြီးတော့ဒီအောက်ဘက်ကားထားတဲ့တလွားပူပါသွားတယ်အဓိကတော့ဒီကင်မရာတစ်လုံးချင်းစီပူပြူးထွက်လာတယ်အဲ့ဒါလေးပါပဲကင်မရာဆိုလို့ဒီနှလုံးလုံးမှာသုံးထားတဲ့အရှိတ်ဘက်ကောအနောက်ဘက်ကောကင်မရာ၅လုံးစလုံးကစင်ဆာအတူတူပဲပြီးတော့ဒီနှစ်ခုမှာလုံးဝတူတဲ့နောက်တနေရာရှိတယ်အဲ့ဒါဘက်ထရီပါ Z44 လို့ပဲ Z45 မှာလည်း4400mAh ပဲဒါပေမဲ့ Snapdragon 8 Gen 2ဖြစ်သွားတဲ့အတွက်ခုနကကင်မရာရောဘက်ထရီပိုင်းရောပို့ပြီးတော့ improve ဖြစ်လာမယ်လို့တော့ကျွန်တော်မြင်တယ်ပေါ့နော်ဘာလို့လဲဆိုတော့တခြား device တွေပေါ်မှာကျွန်တော်မြင်ခဲ့ပြီးပေါ့နော်ဥပမာ Snapdragon 8 Gen 2နဲ့ S23 Ultra ရဲ့သူရဲ့ image processing ပုံထွက်ရုပ်ထည့်သိရတာပိုကောင်းတယ်ဗီဒီယိုပိုင်းတွေမှာလည်း noise တွေပိုလျော့သွားတာသိတာတယ်ပိုလင်းတယ်ဗျာအခုကျွန်တော်စမ်းကြည့်တော့ဒီ Z45 မှာဓာတ်ပုံတွေရိုက်တဲ့အချိန်မှာဒီ Z44 ထက်ပိုပြီးတော့ natural sun နဲ့ပုံထွက်တွေရတယ်အခုလိုမျိုး overall အဆင်သင့်မဖြစ်သေးတဲ့ retail product မဟုတ်တဲ့ unit တစ်လုံးကရတဲ့ပုံထွက်မာဂျင်ကိုဒီ Z44 ကထက်ကျွန်တော်ပိုသဘောကျတယ်အဓိကကတော့ခုနကကျွန်တော်ပြောခဲ့သလိုမျိုး Snapdragon 8 Gen 2ရဲ့ကျေးဇူးတွေပေါ့နော်စံစာသုံးနာရီချင်းတူပေမဲ့ဒီကောက်မှာ noise တွေပါတယ်တော်တော်ယော့သွားတယ်ဒါ video ရိုက်တဲ့အချိန်ဒီလိုမျိုး daytime ရိုက်တဲ့နေရာမှာတော့မသိတာပဲပေါ့နော်လူပုံတွေပါရိုက်မှာဆိုလို့ရှိရင်ဒီ Z44 မှာ HDR နဲ့အကုန်ဆွဲတင်ထားတာဗျာအဲ့တော့သူကသူတို့လှတယ်လို့ဖြစ်တယ်ဆိုမြဲနည်းနည်းတိ artificial sound နဲ့ဥပမာကျွန်တော်ရဲ့ဒီအနီရောင်ရိုက်ထားဆိုလို့ရှိရင် Z44 မှာဆိုအရောင်တွေကအရင်ဆိုရွှဲပြီးတော့ HDR အရင်များတယ်ပေါ့နော်ပိုတော့ vivid အရင်ဖြစ်သွားတယ်အခုဒီ Z45 မှာတော့ camera software update ဘာမှမရသေးတာတော့မှဒီကောင်ကအဲ့လောက်ဒီ HDR အရင် vivid မှဖြစ်သွားဘူးနောက်ပိုင်း update မှာတော့မပြောတတ်ဘူးဒါပေမဲ့ဒီ hands on မှာတော့ Z45 ရဲ့ပုံထွက်လေးတွေပို့သဘောကျတယ် color ပိုင်းနေနေတော့ black cream နဲ့ ic blue ဆိုပြီးတော့၃ရောင်ရှိရလို့ပြောတယ်ကျွန်တော်တို့ unit တွေကတော့အနဲ့ရောင်ပဲ IC blue ရတော့ဒီတစ်ခေါက် Z45 ရဲ့အဓိက main highlight color ဖြစ်မှာပေါ့နော်တော်တော်လှတယ်လို့လည်းပြောတယ်ကျွန်တော်တို့ review တွေကြာလို့ရှင်တော့စမ်းကြည့်ပေးပါမယ်ပါရိတ်ရေခဲပြာရောင်လေးပေါ့အော် display ပိုင်းနဲ့ပတ်သက်ပြီးခုနကျွန်တော်တခုပြောဖို့ကြံခဲ့တာ brightness ပေါ့နော်ဒီ Z45 မှာ maximum အလင်းအားတွေဒီ Z44 တော့အထက်နည်းနည်းပိုလင်းလာတယ် normal brightness အနေနဲ့ Z44 တော့1000 nit အထိပဲရတာဟုတ်ဒီ Z45 မှာ1200 nit အထိရလာတယ်အဲ့လိုပဲ peak brightness ကိုဒီကောက်မှာ1300အထိပဲရခဲ့ပေမဲ့ Z45 မှာ1950အထိရလာတယ်နည်းနည်းလေး upgrade ဖြစ်လာတယ်ပေါ့နော်ခုနကျွန်တော်ပြောခဲ့တဲ့ကင်မရာရုပ်ထွက်လေးနည်းနည်းပိုကောင်းလာတဲ့ဘာညာဆိုတာ Snapdragon 8 Gen 2 SoC upgrade ကြောင့်ပေါ့နော် Samsung အနေနဲ့လုပ်ပေးတဲ့ upgrade ကတော့သူ့ရဲ့ cooling mind အတွက် vapor chamber ကိုနည်းနည်းပိုကြီးတာသုံးပေးလာတယ်38ရာခိုင်နှုန်း 38% ပိုကြီးတဲ့ vapor chamber ဆိုတော့ cooling mind ဒီ8 Gen 2ကြောင့်ရောအဲ့ပိုကောင်းတဲ့ vapor chamber ကြောင့်ရောဒီကောက်မှာပိုအေးလာမယ်လို့ကျွန်တော်ထင်မိတယ်ပေါ့နော် review ကြရင်တော့အဲ့ဒါဒီကိုကျွန်တော်စမ်းကြည့်ပေးပါမယ်ပိုအေးလာတာဖြစ်တဲ့အတွက်သုံးလို့ပိုကောင်းတဲ့ပြုံမှာအားလည်းပိုခံမယ်Snapdragon 8 Gen 2ကြောင့် battery ampere ချင်းအတူတူဆိုပေမဲ့အားကတော့လုံးဝပိုခံမယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်။အော်ခုနကတခုပြောဖို့ကြံအောင်လို့ဒီ Z45 မှာ cover အနေနဲ့ slim S Pen case ဆိုတာလေးအသစ်လုပ်ပေးလာတယ်။အရင်တော့ကျွန်တော်တို့ S Pen ထဲမှာ case ဆိုတာဖွင့်လိုက်လို့ရှိရင်နောက်မှာ S Pen နေရာကြီးဖောင်းဖောင်းကြီးဖြစ်နေပေါ့နော်။သုံးလို့တင်လို့မကောင်းပြီးတော့ထွက်ကြပျောက်တာမျိုးဖြစ်တတ်တယ်ပေါ့နော်။ဒီ Z45 မှာသုံးပေးလာတဲ့ cover S Pen ကိုလုံးဝကြစ်ကြစ်လေးတဝက်လောက်ပဲအများဆုံးပေါ်တော့မယ်။အဲ့တော့မှ S Pen မှာ click လေးနဲ့click နှိပ်ပြီးမှထုတ်ရတာဆိုတော့ပို့ပြီးတော့လည်းမြဲမယ် secure ဖြစ်တယ်ပေါ့နော်ကဲ Z45 နဲ့ပတ်သက်တဲ့ episode 1တော့ဒီလောက်ပါပဲမိတ်ဆွေတွေအနေနဲ့အသေးစိတ်သိချင်တာရှိရင်ကျွန်တော်တို့ဒီကောင်ကို full review လည်းထပ်လုပ်ပေးဖို့ရှိတဲ့အားလုံးပဲစတင်ကြပါဗီဒီယိုဆုံးထိကြည့်ပေးသူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တော့ဖုန်းကြတူပါနောက်ဗီဒီယိုကြရင်ပြန်ဆုံမယ်